နာပိုးတန်းစင်နဲ့အဆင့်300မှာအစိမ်းရောက်ပီတာတိုင်းရအရေးကြီးဆုံးပါ ကျွန်မရဲ့ဆန်ကားနေကလေးကဆင်မြင့်ပေါ်မှာဂိမ်းတွေကိုဖန်တီးပေးခဲ့တဲ့သူဟာသားညာရှင်စွာနဲ့ပရိသတ်တွေကိုပျော်ရွှင်ရမောင်းအောင်လုပ်ပေးခဲ့တဲ့သူသူကတော့ကိုမမောင်ကြီးပါဆန်ကားနေတာဖြတ်တန်းခဲ့ရတဲ့သူ့ဘဝရှောင်မှာအခက်အခဲတွေကဘာတွေများဖြစ်မလဲကျွန်မကတော့ယူမယ်ပါအခုဆိုရင်ကိုမမောင်ကြီးနဲ့တွေ့ဆုံမေးမြန်းဖို့အတွက်ဒရင်ဘော့ရုံရှိကိုရောက်ရှိနေရဖြစ်ပါတယ်
ဒီကျွန်းဘက်ကညီမလေးမှာဖွားတော့ခင်ရဲ့အိတ်တိတ်မဲ့ကုန်ပြီးဖြစ်ခဲ့ဆိုတော့လေစားလို့ချင်ရတယ်အကြီးမားဆုံးခက်ခဲရပါရဲ့များဖြစ်မယ်ကိုတကယ်တော့ခက်ခဲတာမရှိပါဘူးခက်ခဲဆိုတာကျွန်တော်တို့ကခက်ခဲလို့မသတ်မှာပါဘူးတခုဆိုလို့ရှိရင်ဒါခက်ခဲမဟုတ်ဘူးနော်ပုံစံတခုပါနော်ဟိုတွေ့ရခက်တဲ့ပုံစံနဲ့တွေ့ရလို့တဲ့ပုံစံပေါ့အဲကိုပေါ့အလိုမျိုးရသလောက်ရှင်းတာပါပဲ
အဲ့လိုတွေကိုရှေ့မှာရှင်ကျွန်တော်စပင်းတစ်ခါလည်းသုံးလိုက်ပါတယ်ကျွန်တော်ဓာမြင်နဲ့ဆောင်လာတယ်ဆင်းတဲ့အဲ့လိုပြောရပြောကြည့်ကျွန်တော်အခုရှိမှအမွေတို့ပြန်ရှင်းပြန်ပါဟုတ်ဟုတ်ကဲ့ပါအခုဓာနံပါတ်3ပြီးကောမှာရှင်းပါပါတော့အခုပေါ့နော်မွေးနေ့မှာထူးထူးခြားခြားဆင်းတဲ့ကောင်နဲ့ဆောင်ပြီးခဲ့ပြီးပေါ့နော်အဲ့ဒီဆင်းကိုအခုကရောင်းလို့လည်းမရအောင်ဖြူသွားလို့လည်းမရအောင်ဆိုရင်အခုအဲ့ဒီဆင်းကိုဘာလုပ်လိုက်အဲ့ဆင်ပုံမှန်ဖြစ်တော့ကိုဘောင်းမီထဲမှာအဲ့ဆင်လေးပြလိုက်ရှိရယ်လေသူပေးတဲ့ဆင်ဆိုတာလေကိုထန်တော့အဲ့9000နန်းဆင်ပဲဖြစ်ပါလားပါဆိုတော့အဆင်ပြေပါတယ်အခုဘာမှမလုပ်ဘောင်းမီလည်းထည့်ပါဦးဟုတ်ပါပြီကိုဒါနံပါတ်4မိကောပေါ့နော်ဟိုဟာလက်ရှိအသက်မိုးဝမ်းကြောင်းလို့ကိုကိုမောင်ကြီးကဘာကြောင့်ပြည့်ချက်ပြရပါလဲအဲအဲ့ဒါတော့အတီးပြောပြီနော်လက်ရှိအသက်မိုးဝမ်းကြောင်းကအရင်တော့ကျွန်တော်အလုပ်မျိုးစုံလုပ်ဘူးတယ် service pay တဲ့လုပ်တွေပါပဲအဓိကတော့ကျွန်တော်ငွေကလေးကငွေကလေးတော့4-5တန်းလောက်ကလေးကအိမ်ကနေပြီးတော့မဟုတ်ဘူးမတောင်းမနဲ့ကိုပေါ့စီးပွားရှာဘူးတယ်ဆိုလိုတာမုတ်တွေရောင်းနေအဲပြီးတော့အိမ်မှာစိုးဆိုင်နေတည်တည်လေးဖွင့်တော့အဲစိုးဆိုင်မှာရောင်းတဲ့တကြားလုံးတို့ပီကယ်တို့ကိုကျွန်တော်အဖေစီကနေပြန်တောင်းပြီးတော့ဘန်လေးနဲ့ထည့်ပြီးတော့ဘက်စကာဂိတ်တွေမှာတော့ကျွန်တော်သွားရောက်မှုတယ်ကျွန်တော်အဲ့ဒီစီးပွားရေးလိုမျိုးရောင်းရတာကိုဝါသနာပါတယ်အဲ့တော့ရှက်ရှက်ဆရာတို့ကျွန်တော်မမြင်ခဲ့ဘူးငငယ်တည်းပါနော်ကိုကဘာလုပ်တယ်လဲလုတ်တတာတွေထဲမှာကိုပျော်ပျော်လုတ်တက်ပြီးတော့ကိုပျော်ပျော်လုတ်တာဟာကိုတို့လည်းပျော်ပြီးသူများလည်းပျော်တယ်သူများလည်းကိုပတ်ဆောင်ပျော်ပျော်ကြီးပေးတယ်ဆိုတော့အဲ့ဒီလုတ်ကဒီလုတ်နဲ့အဆင်ပြေတယ်ဆိုပြီးကျွန်တော်စမ်းကြည့်တော့ကျွန်တော်တို့အဆင်ပြေတယ်ပေါ့နော်ပြောတော့အဲ့ဒါကိုပဲလုံရင်းနဲ့ကြိုက်မမ်းမလေးကြိုက်လာတာပေါ့ဒါဆိုတရားပဲဒီကိုရတကယ်အတမွေးဝမ်းကြောင်းဖြစ်သွားအင်းပေါ့လောလောဆယ်တော့အဲ့ဒါအဓိကအတမွေးဝမ်းကြောင်းပေါ့ဟောနံပါတ်5မိကိုနောက်ဆုံးမိကိုပါရှင်ပေါ့နော်ဟိုနောက်ဝမှာသာပေါ့နော်အကိုလူဖြစ်ခွင့်ရပြီးတော့အင်္ဂလန်နိုင်ငံမှာသာလူဖြစ်ခွင့်ရခဲ့မယ်ဆိုလို့ရှင်ဘယ်လိုလူမျိုးများဖြစ်ချင်ပါလဲရှင်အင်္ဂလန်မှာမဖြစ်ရမှာလားလားမအင်္ဂလန်မဖြစ်ချင်ဘူးညအရင်အေးတယ်ပဲအင်္ဂလန်ကြီးကသူ့ရာသီဥတုကျွန်တော်မကြိုက်ဘူးအကောပြန်နိုင်ငံကျွန်တော်ဥရောပနိုင်ငံတွေမှာတော့လိုမျိုးအလှည့်ကြပါတော့။အလှည့်ကြကျွန်တော်အဲ့လိုမျိုးမင်းသားလေးဖြစ်ပေါ့နော်။တို့ရအရင်လိုလိုလားလားနဲ့ခေါ်တဲ့မင်းသားလေးတွေပေါ့နော်။ကျွန်တော်လည်းသွားပြီးတော့တလတိုင်နှစ်တိုင်လိုက်ပြီးတော့ဥရောပနိုင်ငံတွေမှာသွားလှည့်လည်ပေးနေတဲ့ကျွန်တော်မျက်နှာမြင်အောင်လောက်ပျော်ရွှင်ပြီးတဲ့နေရာမှာကျွန်တော်ဖူးဖူးမှုတ်ထားပြီးတော့လဖီရတန်တာပေါ့နော်။ကိုယ်ကဘာကောင်းတော့မဟုတ်ဘူး။ဒါပေမဲ့အဲ့လိုမျိုးဘွားပေါ့နော်။အဲ့လိုဆိုတော့မဆိုးဘူးပေါ့။ပျော်ရွှင်လေးနဲ့ပဲဘွားအောင်ဆုံးသက်ချက်။အဲ့လိုပါပဲ။ဟုတ်ပါတော့ဒီမှာမင်းကောင်ကဖြစ်ပြီးတော့ကျေးဇူးများ။ကျေးဇူးပါ။ကျေးဇူးပါဗျ။